thing ends are Leo Lila Jayang. A Timbia babies at thing ends are you, Magia de Suino. Wasn't a new year, favor to Mojuma Shabi Gina Maria. Projects over Fnibame. Pioneer women, na you name, no? Na you dan about it, my pola. Upon my name, there was anti the one with a polybono. Dacoa. Page and me bill yawa. A cake what me bills on the anti the one anti the Lulia of me be one. Now got the Bemabono, the Amazon Macastan so that workly Majiba. That was no cyber you would have. Nimama Sochi, if who ne ligan him you were don't bono. Okay, if who go a donors with the Castan workly with Neleman, Nelebima, ma international people, Nelemano, international people, you Guma. If who is if I do it to my coach, usually my go bono. That if who you must originally about Goma, international people time. A great one legal time, you must about my US people, you time, no? But the league about do my let out about the usual Polamono. I don't remember bonus I got Namu Badiga Done, and I if one league. League using solution, US people time, if who using international people time. Quasi using a solution of my casting of Yanhambo. The Mazoje with the height. Daga dima kila ba di quickly dima boma the visa so si sec biola si de the one visa bono kwa si asay di lo shin dima si asay ne so lo ya ba le di computer so lo shin ji ba di computer ye di alaya si sa bang 1024ရှိတယ်ဒီလိုအနံဆိုလို့ရှင်si sa bang 968ရှိတယ်ဒါဆိုဒီကွန်ပျူတာနဲ့ကွက်တိဖြစ်တဲ့ပုံဆွဲခြင်းလဲဆိုလို့ရှင်ဒီမှာ visa ယူထားမယ်ဒီ what မှာကတော့ဒီဘောနော်1024ကိုရွေးမှာပေါ့နော်ဒီမှာ high မှာဆိုရှင်968ကိုဒါရိုက်လိုက်လို့ရှင်ဒါဒီကွန်ပျူတာနဲ့ကွက်တီပုံတစ်ပုံရလာမှာပေါ့ဒါမှများသောဖြစ်သုံးတာကလက်မပဲသုံးပါလေလက်မပဲသုံးတယ်ဆိုတော့ဒီမှာ int ကိုရွေးမှာပေါ့ int ဆိုတာလက်မဓာတ်ပုံတွေပို့ဆိုရှင်အဓိကအမျိုးအစားဓာတ်ပုံက46ဓာတ်ပုံရှိတယ်46ဆိုတာအလျား4လက်မအနံ6လက်မဒီလိုမျိုးဓာတ်ပုံတစ်ပုံရှိတယ်နောက်တစ်မျိုးက9ခုအလျား9လက်မအနံ9လက်မဒီလိုမျိုးဓာတ်ပုံရှိတယ်ရှူက8စနစ်ဒီလိုရှိတယ်အများသောဖြင့်46ထားတယ်ပေါ့နော်အဲကြောင့်ဒီ width မှာ4လို့ရလိုက်မယ် height မှာ6လို့ရမယ်ဒါဆို46ဓာတ်ပုံထွက်လာမှာပေါ့ဒီမှာ resolution မှာ300ယူထားတယ် resolution 300ဆိုတာက printer ထုတ်ဖို့အတွက်ဒါယူထားလားအကွဲကွာဒီဓာတ်ပုံ printer မထုတ်ဘူးဒီကွန်ပျူတာထဲမှာထားမယ်ဒါမှမဟုတ်ရှင်ဒါကို video editing လုပ်မယ် website တွေမှာတင်မယ်ဆိုလို့ရှင်တော့ဒီကောင်ကို82ပဲထားအကဲ website မှာတင်မယ်ဟို300လောက်တော့ယူလိုက်ရှင်အဲဓာတ်ပုံရကြီးလဲပြီးတော့ internet မှာပေါ်ဖို့တော့အကြိုက်ဆောင်နေရတယ်အဲကြောင့်လွန်လကူမှတ်ထားလိုက်မယ် printer ထုတ်မှဆို300ထား printer မထုတ်ဘူးကွန်ပျူတာထဲမှာထားမှဆိုရင်82ပဲထားဒါဆိုရင်ဒီနှစ်ခုသဘောပေါက်ရင်ရပါပြီဒီမှာ color mode မှာပေါ့နော်ဒီမှာဆိုရှင်ဒီမှာ click လိုက်လို့ရှင်ဒီလို6ခုရွေးဖို့ထွက်လာပေါ့ဒီမှာ bitmap ဆိုတော့အဖြူမဲ့ပေါ့ဒါလည်းသိမသုံးပါဘူးဒီမှာ grayscale ဆိုတာမီးကိုရောင်ပါတယ်အဖြူမဲ့ဓာတ်ပုံလေးထုတ်မယ်ဆိုအဲ့ဒီ grayscale နဲ့ပဲသုံးတယ်နော်အဖြူမဲ့ဓာတ်ပုံကလုပ်ပြီးဆိုလို့ line နဲ့ပုံလို့ဘာလို့ထုတ်ဖို့ဆိုဒီ grayscale ကိုရွေးထားမှာနော် RGB ဆိုတာကဒီဓာတ်ပုံ website မှာတင်မှာလားဒါမှမဟုတ်ရှင်ကွန်ပျူတာထဲမှာထားမှာလားဒါမှမဟုတ် video editing သုံးမှာဆို RGB ကိုသုံးမယ် RGB ဆိုတော့ red green blue red ဆိုတာအနီရောင် green ဆိုတာအစိမ်းရောင် blue ဆိုတာအပြာရောင်အဲ့တော့အနီအစိမ်းအပြာ3ရောင်နဲ့အဓိကဖွဲ့စည်းတာ RGB ကို CMYK mode ဆိုတာ4ရောင်နဲ့ဖွဲ့စည်းတာပေါ့ဘလို့4ရောင်နဲ့ဖွဲ့စည်းတာလဲဆိုဥစဉ်တို့ဒီ printer နေမှာဆိုရှင်4 color လား6 color လားလို့နှစ်မျိုးရှိတယ်နော်အဲ့မှာ4 color ဆိုရင် CMYK mode ကိုသုံးလိုက် printer ထုတ်မှာဆိုရင် CMYK mode သုံးကွန်ပျူတာထဲမှာထားမှာဆို RGB mode သုံးအဖြူမဲပုံလုံးမှာဆိုရင် grayscale သုံးဒီသုံးမျိုးလောက်တင်ရပါပြီအောက်က left color ဆိုတာဒါ international စံချိန်မျိုးဒါသိမသုံးပါဘူးဒီသုံးခုလောက်သုံးလို့ရှင်သိရင်ရပါပြီဟုတ်ပြီဒီမှာ background မှာအပေါ်မှာ white ဆိုတာအဖြူအောင်ပေါ့နောက်မှာအဖြူအောင် background လို့ပဲဒီက background color ဆိုတာ color နဲ့ပေါ့ဒီမှာဆိုရင် transparent ဆိုတာစကားဖောက်ပုံစံမျိုးပေါ့လားဒီမှာ transparent ရွေးလိုက်မယ်ရွေးလို့ okay နေတယ်ခဏလေးစောင့်လိုက်ဒီမှာစကားဖောက်ပုံစံပေါ်လာနော်ဒီစကားဖောက်ပုံစံမျိုးလိုချင်လို့ရှိရင်ဒီပုံမှာဓာတ်ပုံတွေပါထည့်လို့ရတယ်ဒီမှာ file ဝင်မယ် file နဲ့ဒီမှာဒီအပေါ်မှာဓာတ်ပုံထည့်ခြင်းလဲဆိုရင်ဒီမှာ place ကိုတစ်ချက်နှိပ်မယ်နော်ဒီ place ကိုတစ်ချက်နှိပ်လိုက်ပြီးတော့ဒီမှာဓာတ်ပုံလေးရွေးလိုက်မယ်ရွေးလိုက်ပြီးတော့ဒီမှာ paste လုပ်လိုက်လို့ရှိရင်ဒီမှာဓာတ်ပုံတစ်ပုံထွက်လာတယ်ပေါ့နော်ဒါကြိုက်ပြီဆိုရင် enter ခလိုက်ပေါ့နောက်ကဓာတ်ပုံတစ်ပုံထည့်တယ်မယ် file ထဲဝင်မယ် place ကိုထည့်နှိပ်မယ်နှိပ်လိုက်ပြီးဒီဘက်ကဓာတ်ပုံတစ်ပုံရွေးမယ်ဒီမှာ place ကိုထည့်နှိပ်မယ်ဓာတ်ပုံလေးအပေါ်အောက်မှာဆွတ်တင်မယ်ကိုကြိုက်ပြီနေထားရပြီဆို enter ခလိုက်ပေါ့ဒါဆိုဓာတ်ပုံလေးဒီလိုမျိုးထည့်လို့ရတာပေါ့ဒီမှာ file ထဲဝင်မယ် open ထဲဝင်မယ်ဒါ direct temp ဖွင့်ပါတော့ဒီဓာတ်ပုံလေးယူလိုက်မယ်ဒီမှာ open ကိုနှိပ်မယ်နော်အပေါ်မှာကြည့်ပါဒီဓာတ်အပေါ်မှာအကွက်ကလေးနှစ်ကွက်ဖြစ်ပါလေဒါကုလောလောဆယ်ဖွင့်ထားတဲ့အကွက်ဒီအဖြူအောင်ဖြစ်နေတယ်ဒီမှာမှိန်းနေတဲ့အကွက်ကဒါဒီလိုလောချင်အဖြူအောင်ဖြစ်ပါမှာဒါမှိန်းနေတဲ့အကွက်ပေါ့နော်ဒါဆိုကုလောလောဆယ်ဖွင့်ထားတဲ့အကွက်နောက်တစ်ခုထပ်ပြီးမှ file ထဲဝင်မယ် open ဝင်မယ်
နောက်တော့ဒီဓာတ်ပုံတစ်ပုံထပ်ယူလိုက်မယ် open နှိပ်လိုက်မယ်ဟောဒီမှာဓာတ်ပုံသုံးပုံရပါနော်ဒီမှာဆိုရင်ကြည့်ချက်ကလေးပါအဲ့ဒါမလိုချင်လို့ရှိရင်ဒီမှာဖျက်ပြလိုက်ဒီမှာဆိုရင် तू save လုပ်မှလားလဲ save မလုပ်ဘူးလို့ပြော no လို့ပြောလိုက်ဒါဆိုရင်နှစ်ခုပဲကြာတော့နော်ဒီမှာနှစ်ခုအဲ့နှစ်ခုကိုတပြိုင်နဲ့ဒီလိုတွဲမြင်ရင်လို့ရှိရင်ဒီမှာ arrange ရှိတယ်နော် arrange ဒီမှာ100ရတော့ပြင်မှာတော့ arrange ဆိုတာရှိတယ်အဲ့ arrange လေးကိုဝင်လဲပြီးတော့ဒီမှာပုံနှစ်ပုံတွဲလိုက်ရင်ဒါဆိုရင်ဒီဟာလေးကိုတစ်ချက်ကလေးလိုက်မယ်အော်ဒီမှာဘေးချင်းရှင်ရဲ့နှစ်ပုံတန်းတွေ့ရနော်ဒီမှာပြန်ဝင်မယ်ဒီအပေါ်အောက်ကိုတစ်ခါရွေးကြမယ်ဟောအပေါ်ကိုရွေးချင်တယ်လို့ရွေးလို့ရတာပေါ့နော်အပေါ်အောက်ထားလိုက်မယ်အပေါ်အောက်ထားလိုက်ပြီးတော့ဒီအောက်ကပုံလေးကိုအပေါ်ဆွဲတင်ပေါ့နော်အောက်ကပုံတစ်ချက်ကလေးဒီမှာ layer တွေမပေါ်သေးဘူးနော် layer မပေါ်သေးလို့ရှိရင် layer ပေါ်ရင်ဒီမှာ window ထဲဝင်မယ် window ထဲဝင်နေပြီးတော့ဒီမှာ layer ဆိုတာရှိတယ်အဲ့ layer တစ်ချက်လိုက်ဒီမှာ layer ဘောက်တွေပေါ်တယ်နော် layer ဘောက်ပေါ်လာရင်ဒီမှာဒီ layer မှာတော်လေးဒီမှာရှိခတ်တာအဲ့တော်လေးကိုဖြုတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ layer ပေါ်မှာ click ကို z ဆိုနှစ်ချက်နေနိုင်မှာ double click ပေါ့နော်ဒီလိုနဲ့ချင်းဒီလိုပေါ်လာမယ်ပေါ်လာချင်း okay တာနှိပ်လိုက်ဒါဆိုတော်ကြီးပြောက်ပါနော်ဟုတ်ပြီဒီအပေါ်ကိုမောက်တယ်မမောက်တယ်လက်ကလေးနဲ့ဖိတယ်အပေါ်ဆွတ်တင်လိုက်မယ်အပေါင်းလက္ခဏာလေးပေါ်လိုက်ချင်းမှလှုပ်ပလိုက်မယ်အပေါ်မှာဓာတ်ပုံနှစ်ပုံရဒီအောက်ကပုံမလို့ရင်ဆိုအောက်ကပုံဒီလိုချစ်ချက်ကလေးဒီမှာသိမ်းမလားလဲမသိမ်းဘူးလို့ပြောတယ် no ပေါ့နော်ဒါဆိုရင်ပုံနှစ်ပုံရတယ်နှစ်ပုံမှာအောက်ကအပုံလေးဒီကောင်လေးပုံကအပြည့်ပေါ့နော်အပေါ်ကပုံလေးကကောင်မလေးပုံအပြည့်ပေါ့လေအောက်ကပုံကကောင်မလေးပုံအပြည့်မပေါ့ဒီနှစ်ပုံကိုထပ်လိုက်မယ်ထပ်လိုက်လို့ရှင်ကောင်မလေးရောကောင်လေးရောအပြည့်ပုံပုံလေးဖြုတ်ရမှာနော်အဲ့ဒီအပြည့်ပုံလေးလိုချင်လို့ရှင်ဒီနှစ်ပုံခဏထပ်လိုက်တာထပ်လိုက်ပါဒီဘက်မှာကြည့်အပေါ်မှာအပြောင်လေးဖြစ်နေနော်ရှစ်ကိုဖိတာ keyboard ကရှစ်ကိုဖိတယ်ပြီးတော့အောက်ကိုတစ်ချက်ထက်နေမှာဒါဆိုနှစ်ခုစလုံးအပြာဖြစ်သွားပြီဒါ select ဖြစ်သွားပြီပေါ့နော်အဲ့လို select ဖြစ်သွားတဲ့အချိန်မှာ file ပြီးမှ edit ထဲဝင်တယ် edit ထဲဝင်လိုက်ပြီးတော့ဒီမှာ auto align layer ဆိုတာရှိတယ်နော်အဲ့ဒီ auto align layer ကိုတစ်ချက် click လိုက်မယ်ဒီမှာ auto အမှန်ချရွေးထားမယ် auto အမှန်ချရွေးပြီး okay နှိပ်လိုက်မယ်ဟောဒီမှာပုံနှစ်ပုံထပ်ပြီဒါဆိုကောင်မလေးရောကောင်လေးရောအပြည့်ပုံပေါ်လေးပေါ်လိုက်ပေါ့နော်အဲ့လိုပုံလေးနှစ်ခါသုံးခါလေးမျိုးပေါ့နော်တချို့ပုံဓာတ်ပုံရိုက်တဲ့ကမှာချက်ချက်ဆိုနှစ်ပုံတွဲတည်းရိုက်ရမယ်ပြီးလို့ရှိရင်ပုံလေးကိုကိုယ့်ဘန်ကိုပြန်ပြီးတော့လုပ်လို့ရတယ်ပေါ့ဟုတ်ဒီပုံလေးကို crop tool လေးနဲ့ဖြတ်လိုက်မယ် crop tool ကိုယူမယ်ယူလို့ကိုလိုချင်တဲ့ကလေးလိုမျိုးလေးဖြတ်ပြလိုက်မယ်ပေါ့နော်ဒါလေးကြိုက်ပြီဆိုရင် enter ခေါ်လိုက်မယ်ပေါ့ဒါဆိုပုံလေးပြတ်သွားအရင်တလုံးဟာတို့ကွန်ပျူတာဒီပေါ့ line ပေါ်မှာနာမည်ကြည့်တာဒီ Photoshop နဲ့အင်ကြီးဒီချွတ်လို့ရတယ်ဆိုတာကိုအထောက်လုပ်ပြမယ်နော်ခုချိန်မှာဒီမှာ select ကအပေါ်မှာ select ပေးထားမယ်ဒီအင်ကြီးပုံလေးကိုဒီမှာအင်ကြီးပုံ layer လေးကိုဒီမှာ select ဝင်နေပြီနော်ဒီမှာ select ဝင်နေချိန်မှာဒီမှာ isa 2ကိုယူလိုက်မယ်အဲ isa 2ဆိုတာခဲပြပေါ့နော် isa 2ကိုယူမယ်ရွေးလိုက်ပြီးတော့ဒီအပုံလေးပုံမှာအဲ isa 2ရဲ့လက်ကလေးနဲ့တို့ဖိလို့ဖြစ်လိုက်မယ်ဟောအင်ကြီးတွေပြတ်သွားပြီနော်အမှန်တကယ်တော့အင်ကြီးဟိုဒီလိုမျိုးဖြစ်တယ်ဆိုတာကငကိုဒီအင်ကြီးနဲ့ဒီလိုအခါမျိုးကိုဖြစ်လို့ရတာမဟုတ်ဘူးငကိုတွေကပုံနှစ်ပုံထပ်ထားတာအပေါ်ပုံနဲ့အောက်ပုံနှစ်ပုံထပ်ထားတယ်အပေါ်ကအင်ကြီးဝတ်တဲ့ပုံအောက်ကပုံအင်ကြီးကျွတ်တဲ့ပုံအဲ့ဒီနှစ်ပုံထပ်လဲပြီးလှုပ်လိုက်တာပဲဘာမှလည်းမခက်ပါဘူးနော်ဒီမှာ file လေးဝင်မယ် file လေးဝင်မှာ new ကိုခေါ်မယ်နော် new ကခုနကဒီ transparent ကိုခုတစ်ခါ white ကိုယူလိုက်မယ်နော် white ဆိုအဖြူအောင် color နဲ့ပေါ့ okay နှိပ်လိုက်မယ်ဟောအဖြူအောင် color တွေတို့ box လေးတစ်ခုပေါ်လာဒီမှာ layer မှာတော့လေးခံနေတယ်အဲ့ layer တော့အများကြီးဖြုတ်ဖို့မမေ့နဲ့နော် okay နှိပ်လိုက် layer တော့လေးပြုတ်သွားခုနက T လေးကိုယူလိုက်မယ်ထူပေါက်တဲ့ T ယူထားပြီ T ယူဒီမှာ cursor တစ်ချက်ချလိုက်မယ်ဒီလိုမှိတ်တုံကလေးပေါ်နေနော်အဲ့ဒီ cursor လေးပေါ်နေတဲ့အချိန်မှာစာရိုက်မယ်ဒါအဆုံးစာရိုက်ပြီနော် enter တစ်ချက်ခေါက်လိုက်မယ်နောက်ကဆက်ရိုက်မယ်ဒီနှစ်ပုံကိုဒီမှာစာကိုဆက်လက်ပေးလိုက်မယ်နော်ဆက်လက်ပေးလိုက်ပြီးတော့ဒီစာကိုခလဲကောင်ကဒီခုဆိုရင်ဒီစာတွေကဒီမှာ A နဲ့ P နဲ့ကွက်တိဖြစ်နေနော်ဒီမှာဆိုရင်ဒီဘက်ကလေးကိုအညီဆိုရင်ဒီ A နဲ့ဒီဘက်က S နဲ့အညီဖြစ်မှာမနော်အဲ့လိုအညီညှိရင်ဒီမှာအပေါ်မှာဘယ်ညာညှိတယ်ဟာရှိတယ်ဒီမှာဒီဘက်ကတစ်ခါညှိလိုက်မယ်အပေါ်မှာ zone 2အဒီရောက်တော့မူတူရွေးမူတူရွေးမှာဒီစာကိုခလဲကောင်ပြန်ဆွဲကြည့်မယ်ဟောဒီဘက်ကညီသွားနော်ဒီဘက်ကမညီတော့အခုချိန်မှာတီကိုပြန်ရွေးမယ်တီကိုရွေးပြီးတဲ့အခါမှာဒီကာစာလေးကိုတနေရာမှာချလိုက်မယ်ဒီအတွင်းထဲမှာချလိုက်မယ်ချပြီးတဲ့အချိန်မှာ control A ဆိုမှ select off ဖြစ်သွားအဲ့လို select off ဖြစ်တဲ့အချိန်မှာအလဲကိုညှိရင်ဒီမှာအလဲပြန်ညှိလိုက်ပေါ့ဒါဘယ်ညာအလဲညှိတာပေါ့ဟုတ်ပြီဒီမှာအနက်ရောင်အနက်ဆိုတာကဒီကာလာလေးပေါ့ဒီမှာခုတခါဒီစာလေးအနီအောင်ပြောလိုက်မယ်โอเคဒီမှာစာလေးကြည့်အနီဖြစ်သွားတယ်နော် control A ဆိုတာ select ပေးလိုက်မယ် select ပေးလိုက်ပြီးတော့ဒီမှာ T လေးကြီးအဲ့ T လေးကဒါစလုံးက style ပေါ့ခု style မှာ none ဆိုတာဘာမှမရှိအဲ့ဝင်လိုက်မယ်နော်ဝင်မှာ art ဆိုတာတစ်ခုရွေးပြမယ်နော်အဲ့မှာ horizon နဲ့ဒီမှာ horizon နဲ့ပုံမှာအမှတ်ချစ်တာလေအဲ့ဒီမှာဒီဟာလေးကိုဆွဲကြည့်စလုံး style လေးတွေကိုကြိုက်တယ်လို့လုပ်လို့ရတယ်နော်ဒီအောက်ကလေးမှာလည်းဒီလိုစမ်းကြည့်လိုက်မယ်နော်ဒီလိုမျိုးလေးလုပ်လို့ရတယ်
ကဲခေါင်းစတဲ့မှာဘာတီကယ်ယူပြီးဘာတီကယ်နဲ့တခါလို့ကြည့်ဒီလိုမျိုးလေးကိုထားခြင်း style ပေါ့နော်ဒီမှာဆိုချင်တယ်နောက်တစ်ခုလည်းထပ်ရွေးမယ်ဒီလိုမျိုးပဲအလားတူပဲဒါလေးကိုကြိုက်တယ်လို့စလုံးတွေကိုလုံပုံစံလေးလုပ်လို့ရပါတယ်ကိုကြိုက်ပြီဆိုရင် okay ပေါ့မကြိုက်ဘူးဆိုတော့ cancel နှိပ်လိုက်ပေါ့ဟုတ်ပါပြီအဲ့လိုလုပ်လိုက်ပါကိုယ်တိုင် click ကြရရင်ပို့ပြီးတော့ကျွမ်းကျင်သွားမှာပါဒါဆို control A နဲ့ select all ပြလိုက်မယ် select all ပြီးတော့ T လေးကိုဒါသုံးတက်သွားဆိုဒီ T ဘေးမှာ select လေးရှိအဲ့ဒါကို check လိုက်မယ်ခုလိုခါတာဘောက်ကလေးပေါ်လာအဲ့ခါတာဘောက်ကလေးအပေါ်မှာဒီမှာ font ဒီကွာဒါ font ကိုကြိုက်တဲ့ font ယူရတယ်ဒီမှာဒီဟာလေး font ယူလိုက်မယ်အော်ဒီတိုင်း font လေးဖြစ်ပါနော်တော်တော်သားလေးကိုယူပြီးတော့ဒီမှာဒီလိုမျိုးလေးဆွဲကြည့်လိုက်နော်ဒီ font လေးဒီလိုဖြစ်ပါလေအဲ့ဒီမှာဒီ T ကိုဒီကယူရတယ် keyboard က shortcut သုံးမှာဆို keyboard က T ကိုသာတက်နေလိုက်ကိုတန်းပေါ်လာနော်အဲ့မှာကစားချဒါမဲ့တခုပြောမှာဒီ keyboard shortcut တွေသုံးမဆိုရှင်မြန်မာစာပြောင်းထိုင် keyboard shortcut သုံးမရဘူး keyboard shortcut သုံးမဆိုအင်္ဂလိပ်စာပြန်ပြောင်းအောင်ကဲအင်္ဂလိပ်စာပြောင်းမှာ keyboard shortcut သုံးလို့ရမယ်နော်ဟုတ်ပြီဒီမှာဒီတဲ့ကို control A ဆိုတော့ select all ပြလိုက်မယ် select all ပြလိုက်ပြီးတော့ဒီကောင်ကတော့စလုံးရဲ့အရွယ်စားကိုပေါ့စလုံးအရွယ်စားဒီမှာ24ခုတစ်ခါဒီမှာ48ထားလိုက်မယ်အကြီးတွေဖြစ်သွားနော်အဲ့ဒါဆိုမြားပါတယ်24လဲအဲ့ဒါဆို18လောက်ပဲထားလိုက်မယ်ဩဒီနေ့လောက်ကလေးပေါ့နော်ဒါစလုံးဒီ select ပေးထားနေဟုတ်ဒီကအပေါ်စာကြောင့်နဲ့အောက်စာကြောင့်အကွာဝေးဒီမှာကုလို့လို့ဆို18တဲ့ကဲ18ကနေပြီးတော့ထားကြ36ဆိုတာကြီးကအပေါ်နဲ့အောက်ပိုးကွာအောင်မဟုတ်ကြည့်သမောဟိုပိုးကွာသွားတယ်နော်ဒါအဲ့ဒါ18လောက်ပဲပြန်ထားမှာဒါကိုယ့်ဘကိုကျင်းကျင်ကြဲကျင်ကြိတ်တယ်လို့ရတယ်နော်ဒီတီလေးကဒီမှာဒီစလုံးရဲ့အရက်ကလေးကိုသွားပြောလာဒီစလုံးတွေကိုပိုးရှည်ခြင်းလို့ရှိရင်ဒီမှာဒီအောက်ကတကူဖြတ်လိုက်မယ်ကလီဖြတ်လိုက်မယ်နော်အပေါ်ဟာ control A select all ပေးတာဒီစလုံးရဲ့အရက်တွေကိုပိုးရှည်အောင်လုပ်မယ်နော်ဒီမှာ100ဆိုတာဥစဉ်ကနေအဲ့ကနေပေါ့200လို့ရလိုက်မယ်2 3 3 200ဆိုပိုးရှည်သွားနော်နောက်တစ်ခါဒီမှာ select all ပေးပြီးတော့ဥစဉ်300လို့ရိုက်ပြမယ်ဟောပူပြီးတော့ရှည်သွားနော်အဲ့ဒါပုံမှန်ဆိုရင်100ပေါ့ဒီဟာတော့စလုံးဒီမှာ100ရခိုင်နှုန်းဆိုတာဒီစလုံးလေးအကျယ်ပေါ့နော် A လေးရဲ့အကျယ်ဆိုဒီမှာ A ဆိုနည်းနည်းလေးကျင်းနေတော့ဒီ A လေးကိုပိုးကြည်အောင်လုပ်လိုက်မယ်ဒီမှာ900ထားကြည့်လိုက်မယ်အော်အကျယ်ကြီးဖြစ်သွားနော်အဲ့ဒါဆိုရင်ကိုကြိုက်တယ်လို့စလုံးထားပါတော့ပုံမှန်ဆို100ပေါ့ဒါဆိုဒါလေးကိုကိုယ်တိုင် like ကလေးလိုက်လို့ရပါတယ်ကိုယ်တိုင်ဘလော့ဆိုရင်သုံးထပ်သွားတော့ပါပြီဟုတ်ပြီဒီဟာလေးကိုမကြိုက်တော့ဘူးဆိုရင်ဒီဘက်မှာရှိတယ်တစ်ချက်ကလေးလိုက်ဒီမှာ close test group ဆိုတာလေးကိုနှိပ်လိုက်မယ်နော်အဲ့ဒါဆိုစလုံးတွေကအကုန်ဒီနောက်ကကတွန်းသားလေးဘောက်ကလေးပြောက်သွားပြီနော်ဟုတ်ပြီဒီဟာလေးကိုဦးဇင်းတို့ဒီမှာ test box လေးနဲ့ဒီဘက်ကိုရွှေ့ထားမယ်နော်ရွှေ့ထားလဲပြီးရောဒီစာပေါ်မှာအပြောင်လေးဝင်ထားမယ်စာပေါ်မှာအပြောင်ဝင်ထားမယ်နော် select ပေးထားမယ်အဲ့ဒီမှာ f8 ဆိုတာဒီမှာကျဒါ f8 ပေါ့နော် stock ကိုနှိပ်လိုက်မယ် stock ကိုနှိပ်လိုက်လို့ရှိရင်ဒီမှာ stock မှာအမှန်ချစ်ပေးတာ stock ဆိုတာဒီစာလေးရဲ့ဘောင်ကိုပြောတာစာဘောင်ကိုဒီမှာအမှန်ချစ်တာနော်ဟုတ်ပြီဒီမှာ site ကိုဦးဇင်းဒီမှာ300နည်းနည်းကြီးလိုက်မယ်အော်ဒီမှာကိုဒီဘေးက color အရောင်ကိုပြောင်းမယ်ကိုလို့အစိမ်းရောင်လေးပြောင်းလိုက်မယ်နော်အမဲရောင်နဲ့အစိမ်းရောင်ပြောင်းလိုက်မယ်အစိမ်းကိုရွေးလိုက်မယ် okay နှိပ်လိုက်မယ်ဟောဆိုင်ပေါင်းအစိမ်းအောင်ပြောနော်ဒီ color site တွေကိုလည်းကိုယ့်မှာဒီမှာအကြည့်သေးကြိုက်တယ်လို့လုပ်လို့ရပါတယ် opacity ဆိုတာတော့အယောင်ထင်မှု short ပေါ့နော်အယောင်နဲ့မှိန်းသွားတယ် opacity ပြန်တင်လိုက်မယ်ဒါအယောင်ဒါအတင်း short ပေါ့နော်ဒါကိုကြိုက်တယ်လို့ဒီမှာချိန်လို့ရပါနော်ဟောမကြိုက်ဘူးဆိုတော့ဒီအမှန်ချက်ကလေးပြန်ထုတ်လိုက်ပေါ့ဒီအပေါ်မှာဆို draw share ဆိုအရေးပေါ့ sign အရေးကိုကြိုက်တယ်လို့ဒီမှာတင်လို့ရပါတယ်ဒီမှာတင်ကြည့်မယ်နော်ဒီအပေါ်မှာမာတီဘေကနေလို့ဦးဇင်းတို့တစ်ခုပြောင်းပြန်မှာရွေးရ normal ဆိုရင်တော့ normal ထားပါတော့ဒီမှာစလုံးရဲ့ဦးဇင်းတို့ဒီမှာဒီလိုမျိုးလေးရွှေ့လို့ရတယ်ဒါတွေကိုပေါ့နော်ကိုယ်တိုင် click ကြရရင်ပိုသိပါမှာဒါစာအရေးထည့်တာပေါ့နော်ဒါကိုထည့်ခြင်းတို့ဒီလိုထည့်လို့ရတယ်နော်ဒါမကြိုက်ဘူးဆိုရင်ဒါဖြုတ်လိုက်ပေါ့ဒီမှာဆိုလို့ရှိရင် pivot and abort ဆိုတာဒါစလုံးဖောင်းကြပြအောင်လို့ပေါ့နော်ဒီပါအမှန်ချီယူထားမှာအမှန်ချီယူရပြီးတော့ဒီစလုံးဖောင်းကြပြအောင်လုပ်မယ်ဆိုလို့ရှိရင်ဒီမှာအပေါ်မှာအဲ့လိုနည်းနည်းလေးတင်လိုက်မယ်ဒီကောင်ဒီမှာ site ကိုနည်းနည်းလေးကြည့်လိုက်မယ်ဟောဒီမှာပြောင်းလဲမှုရှိတယ်နော်ဒီမှာနောက်တစ်ခါအစိမ်းရောင်ထည့်လိုက်မယ်သူဖောင်းကြောအစိမ်းရောင်ထည့်လိုက်မယ်အစိမ်းရောင်ယူလိုက်မယ်အပေါ်မှာအစိမ်းဖြစ်သွားပြီ okay နေ okay နေပြီမှာ site ကိုနည်းနည်းလေးကြည့်ကြည့်မယ်အပေါ်မှာ style မှာဝင်ပြီးတော့ emboss ဆိုတစ်ချက်နေလဲပြီးတော့ဒီမှာအောင်ကြောကိုယ့်ဘက်ကိုကြိုက်တယ်လို့ဒီမှာဝင် click ကြည့်ရပါတယ်ဒါဆိုရင်ကိုယ်တိုင် click လိုက်လို့ရှိရင်ပို့ပြီးတော့ကျွမ်းကျင်သွားမှာပါကိုကြိုက်ပြီဆိုရင်တော့ okay ပေါ့ကိုမကြိုက်ဘူးဆိုရင်တော့ cancel ပေါ့ဒါဆိုရင်စလုံးတွေကိုလည်းရေးတတ်သွားပြီလို့ထင်ပါတယ်မေ့သွားလို့ဒီသင်ခန်းစာမှာသုံးမယ်ခုဓာတ်ပုံလေးပေါ့နော်ခုဒီပုံလေးကိုလည်း screenshot ယူလိုက်ပါခုတခါဒီပုံလေးကိုလည်း screenshot ယူလိုက်ပါဒါခုသင်ခန်းစာမှာသုံးပြီးပုံနှစ်ပုံမှာဒီသင်ခန်းစာကဒီခုလေးကိုပေါ့နော်ဒါကိုယ့်ဘက်ကိုလေ့ကျင့်လိုက်လို့ရှိရင်အဆင်ပြေသွားမှာပါသင်ခန်းစာလေးကိုတော့ဒီမှာပဲနားကြရအောင်